ီဗီဒီယိုကအတုစစ်ခွဲနိုင်မှုပါနော်အတုစစ်ခွဲနိုင်မှုပါဒီဗီဒီယိုမှာတော့ကျွန်တော်ရုပ်မထည့်တော့ပါဘူးနော်ဟိုပြကြင်တာလေးပဲရှိလို့ဆိုတော့လေကျွန်တော်မှာက page ကအတုတွေပေါ်နေတယ်နော်ပုံစံမျိုးမျိုးနဲ့ပေါ့ဗျာနော် page ကတော့အတုတွေပေါ်နေတယ် page အတုဖွင့်တာတော့ကျွန်တော်လည်းတားလို့မရဘူးသူတို့ဖွင့်နေမှာပဲနော်ဆိုတော့ဖွင့်မစေပေါ့ဗျာနော်ဖွင့်မစေဖွင့်မစေဆိုတဲ့နေရာမှာဒီတိုင်းသူ့အတူ page ဖွင့်ပြီးတော့ဟိုဗီဒီယိုပြန်တင်တာလောက်ကကိစ္စမရှိဘူးဒါပေမဲ့တချို့ကိစ္စတွေဖြစ်လာမှာဆိုလို့ဒါကျွန်တော်ရှင်းအောင်အရင်ဆုံးပြောတာပါကျွန်တော်မှာလောလောဆယ် run နေတဲ့ page က3ခုရှိပါတယ်ဘာလို့3ခုဖြစ်သွားလဲဆိုတော့အရင်တော့ page ကပြတ်သွားဘူးလေဗျာပြတ်သွားဘူးတော့ကျွန်တော်နည်းနည်းလေးလန့်နေပေါ့နော်လန့်နေဆိုတော့အရန်နေနဲ့ထားထားတာပါတခုပြက်ရင်တခုမှတုံးအောင်လို့လေနော်ဆိုတော့ကျွန်တော်ဗီဒီယိုတွေတင်လို့ရှိရင်လည်း page တခုကိုအမြဲတမ်းဒါ creation team ထားပြီးတော့တွဲတင်ပါတယ်အမြဲတမ်းတခုတော့လीနော်ဆိုတော့သုံးခုကဘာတွေလဲအခုကျွန်တော်တို့မြင်နေရတဲ့ဒီ page တခုနော်ဒီ page ရဲ့ကျွန်တော် link ကိုပါမှတ်ထားလို့ရပါတယ်ဒီ page ရဲ့ဒါ username ရှိတယ်လीpage မှာဆိုလို့ရှိရင် username link က meansbyjoy007 ဆိုတဲ့ username နဲ့နော်နောက်တစ်ခုနောက်တစ်ခုကကျတော့ talk show by georgie နော်ဒီ page ကဒီမှာပါအဲ့ဒီမှာလည်း username ရှိတယ်သူ username က talk show by georgie နော်အဲ့ username မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဟာမဟုတ်ပါဘူးနော်နောက်တစ်ခုနောက်တစ်ခုက means by georgie နော်သူလည်း username ရှိတယ်နော် means by georgie မှာမှနောက်မှ number 1 click ထည့်ထားပါတယ် means by georgie 1နော်ဆိုတော့ page ကကျွန်တော်မှဒီ3ခုပဲရှိတယ်ကျွန်တော်ဒီ3ခုကလွဲပြီးတော့တခြားဘယ်မှမတင်သေးဘူးအကယ်၍ page အစ်စ်ထပ်ဖွင့်ပြင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တင်ပါမယ်နော်ဖွင့်ပြတဲ့အကြောင်းတင်ပါမယ်ပြောပါမယ်နော်ကျွန်တော် Telegram channel မှာလည်းကျွန်တော်တင်ပါပါနော်ဆိုတော့အဓိကဒါအဓိကဒီဟာပြောပြသွားတာကတော့အမှန်တော့ပုံမှန်ဆိုရင်တော့မပြောပါဘူး page အတုကတော့သိတယ်မလားဒီလိုပဲလုပ်ကြမှာပဲလေလုပ်ကြမှာပဲဆိုတော့ကျွန်တော်ပြောလဲလေခေါုံပဲရှိမယ်လုပ်နေကြမှာပဲဆိုတော့ဒါပေမဲ့အခုတစ်ခုတွေ့တဲ့ page ကနည်းနည်းလေးပြဿနာရှိတယ်ဘာလို့လဲဆိုတော့ဒီ page ပဲနော်ဒီ page ကိုကြော်ကြီးဆိုတဲ့ page ပေါ့နော် follower တော့ဘယ်တော့မှမရှိသေးပါဘူးနော်ဆိုတော့သွားပြီးတော့ဒီ page ကိုလည်းသွားပြီးတော့ engagement သွားမပေးကြနိုင်ဘူးနော်သွားပြီးဟို follow သွားလုပ်တာတို့ဟိုသွားဆဲတာတို့မလုပ်နဲ့ကျွန်တော်အဓိကပြောချင်တာကျွန်တော်မဟုတ်ဘူးဆိုတာသိစေချင်လို့ပြောတာနော်ဒီ page မှာသူကဘာပြောထားလဲဆိုတော့ဒီမှာကြော်ညာများထည့်သွင်းလို့ဘာက CV ကြွပေးပါလို့ရေးထားလို့အပြည့်တနာလေးဖြစ်လာမှာဆိုလို့နော်ဟိုကြောင်ကြံထဲတဲ့ကောင်တွေကဘူးမသိဘာမသိကောင်တွေနော်အဲ့ကောင်တွေကဟိုဒီ page မှာတကယ်လို့များဟို view ကောင်းသွားပြီးတော့ engagement တက်သွားလို့ရှင်ကြောင်ကြံသွားထည့်ထည့်ကြပါပဲထည့်လို့ရှင်တော့ကြောင်ကြံကျွန်တော်ဗီဒီယိုကြီးမှာလောင်းစားကြောင်ကြံကြီးကပ်ပါလာမယ်လीနော်ဆိုတော့အဲ့ရရင်ကျွန်တော်တခါထားရှင်းနေရအောင်မယ်နော်ဆိုတော့မရှင်းကျင်တော့ဘူးမရှင်းကျင်လို့တခါအကျိုးပြောထားတာကျွန်တော်မှာ page ကဒီ3ခုပဲရှိပါတယ်နော်ဒီ3ခုကလွှဲရင်တခြားဟာတစ်ခုမှမသုံးပါဘူးနော်ဆိုတော့ဒီ page ကိုလည်းကျွန်တော်ခုနကပြောသလိုတွားပြီးတော့ like လောက်တာ comment ပေးတာတွားဆဲတာမလုပ်နဲ့နော်ထားလိုက်လွတ်ထားလိုက်သူက page အတုလောက်တဲ့လူကလုံးမှာပဲလုံးစေနော် page အတုလောက်တာကိစ္စမရှိဘူးဒါပေမဲ့ဒီလိုကြောင်ညာထည့်တဲ့ကိစ္စတွေဖြစ်လာခဲ့လို့ရှိရင်နော်ကျွန်တော်ဗီဒီယိုကြီးမှာလောင်းစားကြောင်ညာကြီးသာပါလာခဲ့ရင်နော်ကျွန်တော်ကိုလာပြီးပြောချာမှာစိုးလို့ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်ဒါကြိုပြောတာပါပြီးတော့ဒီဗီဒီယိုတွေကိုကျွန်တော်ဖြုတ်ချလို့ရတယ်နော်ဖြုတ်ချလို့ရတယ်ကျွန်တော် Facebook ကို report တင်လိုက်လို့ရှိရင်24နာရီတွင်ဒီဗီဒီယိုတွေပြုတ်ကြတယ်ပြီးတော့သူ့ page လည်းထိသွားမှာဒါပေမဲ့ကျွန်တော်မလုပ်ချင်ဘူးเนาะမလုပ်ချင်ဘူးမလုပ်ချင်တဲ့အတွက်ကြောင့်ဒါဒီတိုင်းပဲထားလိုက်တော့မယ်သူကသူတင်တာတော့တင်မစေတော့ပေါ့ဗျာเนาะဟုတ်ပြီဆိုတော့ဒါလေးပြောချင်လို့ဒီဗီဒီယိုလေးတင်လိုက်တာပါအားလုံးကြည့်ပြီးတော့ကျေးဇူးပါဗျာเนาะ